မြန်မာနိုင်ငံတွင်လက်နက်ကင်ပရိပခများကြောင့်ထိခိုက်ခံစားနေရတဲ့ပြည်သူ15,000ကျော်အတွက်ယူရို3သိန်းထပ်ဆောင်းကူညီမယ်ဖြစ်ကြောင်းဥရောပသမဂ္ဂ EU ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။အဆိုပါထုတ်ပြန်ချက်မှာ EU အနေဖြင့်လက်တလောရဲတပ်တပတ်များအတွင်ပုံမှုအရှင်အဟုန်ပြင်းထန်လာတဲ့လက်နက်ကင်ပရိပခများကြောင့်ထိခိုက်ခံစားနေရတဲ့ပြည်သူလူထုအတွက်ရေးပေါ်တဲ့ထောက်ပံ့ကူညီမှုများကိုပေးအပ်ရန်ရည်ရွယ်၍လူသားချင်းစာနာထောက်ထားမှုအကူအညီရန်ပုံငွေယူရို3သိန်းမြန်မာငွေကျပ်တန်း600ကျော်ခွဲဝေချမှတ်ပေးလိုက်ကြောင်ဖော်ပြထားပါတယ်။ပရိပခဘေးဒုက္ခများကိုအဆိုးရွားဆုံးထိခိုက်ခံစားနေရတဲ့ပြည်내အချို့ရှိလူဦးရေ 15,000 ကျော်အတွက်အထောက်အကူဖြစ်စေမည်ဖြစ်ကြောင်းမြန်မာနိုင်ငံရှိပရိပခများကိုတုံ့ပြန်ဆောင်ရွက်သည့်အနေဖြင့်ယခုနှစ်အစောပိုင်းတွင်ခွဲဝေချမှတ်ပေးခဲ့တဲ့ယူရို24တန်းအပြင်ယခုရန်ပုံငွေကိုထပ်ဆောင်းချပေးထားခြင်းဖြစ်ကြောင်းပါရှိပါတယ်။မြန်မာနိုင်ငံရှိဥရောပသမဂ္ဂလူသားချင်းစာနာထောက်ထားမှုအကူအညီပရိုဂရမ်များကိုစီမံကြီးချက်သူလူဖာနာကပေါ်ပြီးအရှိန်ဟုန်ပြင်းထန်လာတဲ့စစ်ပွဲတွေဟာဟိုးရင်ကလေးကဆိုးရနေတဲ့လူသားချင်းစာနာထောက်ထားမှုအခြေအနေတွေကိုပို့ပြီးဆိုးရစေတာကြောင့်မပြီးပြတ်သေးတဲ့ပြည်ရင်ပြိပခတံတွေကိုကာလရှည်ကြာထိခိုက်ခံစားနေရတဲ့ပြည်သူလူထုအတွက်တပူပေါ်နှစ်ပူဆင့်စေပါတယ်ဟုဖော်ပြထားပါတယ်။ဆက်လက်ရေး၎င်းကကျွန်တော်တို့ရဲ့ထပ်ဆောင်းအကူအညီထောက်ပံ့မှုဟာမြေပြင်ပေါ်မှာရှိတဲ့ကျွန်တော်တို့ရဲ့မိဖက်အဖွဲ့အစည်းတွေအနေနဲ့အကူအညီလိုအပ်ဆုံးသူတွေရဲ့အလိုအဆုံးအရာတွေကိုဖြစ်စည်းပေးနိုင်ဖို့ထောက်ပံ့ပေးမှာဖြစ်ပါတယ်လို့ပြောကြားထားပါတယ်။ဥရောပသမဂ္ဂရဲ့ရန်ပုံငွေဟာနေရက်ပြန်ဆွန့်ခွာတင်းရှောင်နေရသူများနဲ့နေရက်ပြန်သူများအပါအဝင်ပြိပခဘေးထန်သင့်ပြည်သူများအတွက်မရှိမဖြစ်လိုအပ်သောအကူအညီများပေးရန်ပံ့ပိုးသားမည်ဖြစ်ကြောင်းထို့သို့ဂျောင်းဝင်ဆောင်ရွက်မှုများဟာအရေးပေါ်ကယ်ဆယ်ရေးပစ္စည်းများအခြေခံရှေ့ဦးသူနာပြုပစ္စည်းများအပြင်တန်ရှင်သောရေနှင့်မိလာအဆောက်အုံများကိုသုံးစွဲခွင့်ရရှိရေးအတွက်အဓိကပံ့ပိုးပေးမည်ဖြစ်ကြောင်းဖော်ပြထားပါသည်။ COVID ပြန့်နှံ့မှုကာကွယ်ထိန်းချုပ်ရေးအတွက်လိုအပ်သောဆောင်ရွက်ချက်များကိုလည်းလှုံ့ဆော်သွားမည်ဖြစ်ကြောင်းသက်ကြီးရွယ်အိုများ၊မတန်ဆွမ်းများ၊ကလေးငယ်များနှင့်အမျိုးသမီးဦးဆောင်သောအိမ်နောက်စုများအတွက်အထူးအလေးပေးကူညီထောက်ပံ့ပေးမည်ဖြစ်ကြောင်းထို့သို့ထပ်ဆောင်ကူညီမဲ့အစီအစဉ်အတွက်ဥရောပသမဂ္ဂရန်ပုံငွေကိုဥရောပအရက်ဖက်ကာကွယ်ရေးနှင့်လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးဆိုင်ရာဥရောပကောင်စီ ECH ကအသေးစားတုံ့ပြန်ရေးဆောင်ရွက်မှုရန်ပုံငွေမှတဆင့်ပေးရခြင်းဖြစ်ကြောင်းဖော်ပြထားပါသည်။